freeze-dried coffee kailin ne microgram dabawa coffee sese amon le myaw paung sat tar de premier fusion coffee ne atu aw myin mu ko rai pyo sat lai ba premier fusion coffee aso wa ye thau pan ji 4000 ma ya de a che kan lu dan sa ain naw zu ri a ni ne tat sai yan yakwa au chou ye mu yong nei go tin pya bo a ti pe lai ba de 4000 kaisa ne patat bi myo nei au chou ye mu yong ma tain ja sa phie shin ye thana go phwe ne ya ma ma ne ga တင်ငန်းညွန့်မြို့နယ်မှာလာရောက်ပြီးတင်ပြသူတွေများတဲ့အတွက်လူစုလူဝေးဖြစ်ခဲ့တာပါ။ဒါကြောင့်ကိုဗစ်ကာလအတွင်းမှာလူစုလူဝေးမဖြစ်ဖို့ထောက်ပံ့ခြင်းမရတဲ့အိမ်တော်စုတွေအနေနဲ့သက်ဆိုင်ရာရက်ွက်အုပ်ချုပ်ရေးမှုကိုတင်ပြပြီးအဲ့ဒီရက်ွက်အုပ်ချုပ်ရေးမှုတွေကမြို့နယ်ရုံးကိုတွားရောက်တင်ပြပေးမယ်လို့သိရပါတယ်။မြို့နယ်အထွေထွေအုပ်ချုပ်ရေးမှုရုံးတွေမှာဖွင့်လှစ်ထားတဲ့တိုင်ကြားစာဖြည့်ရှင်ဌာနကတော့မနက်10နာရီကနေညနေ4နာရီအထိရက်ွက်အသီးသီးကတိုင်ကြားစာတွေကိုလက်ခံပေးနေရပါတိုင်ကြားစာတွေကိုအရင်ရက်တွေထဲကလက်ခံပေးနေတာဖြစ်ပြီးဘယ်နေ့နောက်ဆုံးအထိလက်ခံသွားမယ်ကိုမသိရသေးဘူးလို့တင်ငန်းညွတ်မြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးနေဖုံးလက်ကပြောပါတယ်ဟုတ်ဒီမှာတော့ဒီရဘယ်လိုကောင်းလဲသူတို့က complaint တက်ရင်တော့လက်ခံပါဆိုပြီးသူတို့ညွှန်ကြားတော့ဒီ complaint တွေမရသေးဘူးဆိုပြီးလာပြီးတော့ complaint တက်တာတွေကိုသူတို့လက်ခံပေးနေတဲ့ဘောပဲဒီပြီးရင်တော့သူတို့အထက်အဆင့်ကိုသူတို့ဆက်ပြီးသူတို့တင်ပြပါမှာပေါ့အဲ့ဒါကတော့အပေါ်ကဆုံးဖြတ်ရမှာလေမရတဲ့လူတွေမရတဲ့လူတွေပေးမှလားမပေးဘူးလားဆိုတော့အပေါ်ကတုံ့ပြန်ပါဘူးအဲ့ဒါတော့မသိရသေးဘူးရက်ွက်ရုံးနေမှာမြို့နယ်မှာအုံနေလို့ရက်ွက်ရုံးနေမှာပဲဖြန့်ပြီးတော့ပေးပါဆိုပြီးတော့ပြောရတယ်အဲ့တော့ကိုယ်သက်ဆိုင်ရာကိုယ်ရက်ွက်ကရဲကြီးရုံးနေမှာသွားပြီးတော့မကျေနပ်ရင်သွားပြီးတော့ complaint တက်ရမှာပေါ့ကိုဗစ်ကာလအတွင်းအခြေခံလူဒန်းစားအိမ်တော်စုတွေကိုအစိုးရကထောက်ပံ့ကြေးပေးရမှာ၄ချိန်မြောက်အဖြစ် stay at home မြို့နယ်အတွင်း4000နဲ့ stay at home ပြင်ပမှာဆိုရင်2000ကျပ်ထောက်ပံ့ပေးရပါဒီလိုထောက်ပံ့ရမှာတော့အောက်ခြေမှာအဆင်မပြေမှုတွေရှိနေရလဲဖြစ်ပါတယ်။တို့တို့အိမ်လာပြီးတော့တို့ဆင်းရဲကောက်တယ်။ဆင်းရဲကောက်ပြီးတော့ဆင်းရဲထဲမှာမပါဘူး။လက်သိထိုးပြီးပြီးသွားတယ်လို့ထင်တာပဲ။တချို့တွေလည်းရတဲ့လူရတယ်မရတဲ့လူမရ။အမားတို့မနေ့ကကွန်ပလိန်းတောင်းပေးလိုက်တဲ့အချိန်မှာတော့တို့ကဘာပြောလဲဆိုတော့အရင်တော့ကထောက်ပံ့ကြီးရခဲ့တဲ့လူတွေကိုပဲတို့ပေးတာ။အခုနောက်ပိုင်းလူတွေကမပေးသေးဘူးပေါ့နော်။တို့ကပုံတင်ထားတော့မယ့်ပေါ့ပြောတယ်။ဆင်းရဲပို့ထားတော့ပေါ့။ဒါပေမဲ့အမားတို့စုံစမ်းရတဲ့လောက်ကတော့အကုန်လုံးရပြီးသွားပြီ။ဟိုနိဆက်ရနိဆက်ရအကုန်လုံးကတော့ရပြီးသွားပြီပေါ့နော်။ဆိုတော့အခုချိန်ကအကုန်လုံးကလည်းခက်ခဲနေတယ်ဆိုတော့ဟိုလိုချင်တဲ့လူတွေရှိတာပဲ။အကုန်လုံးကတော့လိုချင်တာပေါ့။အဲဒီအတွက်အမားတို့ကလည်းဒီမှာရလို့ရရလာတောင်းကြည့်ရ။အရင်ကကိုဗစ်ကာလရိတ်ခဝေတုန်းကစီးရင်မှာပါဝင်သူတွေကအခုပေးတဲ့4000ကိုအပြည့်အဝရရှိကြပြင်မယ်။စီးရင်အသစ်ပေးထားတဲ့သူတွေမရရှိရကြောင်းရမီရဖတွေနဲ့ညှိနှိုင်းပြီးအိမ်တော်စုတစုကိုကျပ်1000ကနေကျပ်2000လောက်ရရှိအောင်စီမံပေးနေတယ်လို့တကုံးစိတ်ကမ်းမြို့နယ်93ရက်ွက်အုပ်ချုပ်ရေးမှုကအခြေအနေကိုပြောပြပါတယ်။နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကတော့ထောက်ပံ့တဲ့အခါအကြောင်းအမျိုးမျိုးကြောင့်ကြံခဲ့တယ်ဆိုရင်တိုင်စာဌာနမှာတိုင်ကြားနိုင်ပြီးရွေချက်နဲ့ဘသူကမှခြံထားခဲ့မှာမဟုတ်ဘူးလို့ဆိုပါတယ်။ဒါအပြင်ကြံခဲ့ရင်လည်းပြန်ပြီးတော့ပံ့ပိုးပေးမယ်လို့ပြောထားပါတယ်။